မေလ9ရက်နေ့၌ဦးမြဘူးနှင့်ဘောကနော်တို့အပေါ်မိမိအိမ်မှဇပွဲနှလုံးကိုမိမိမသိရှိရဘဲယူသွားခြင်းကြောင့်ရာဇသက်ကြီးပုံမှ380အရာအရေးယူပါယံပတိမျိုးခရိုင်ရာဇဝတ်တရားသူကြီးယုံ၌တင်ပြလေသည်တွဲဘက်ခရိုင်ရာဇဝတ်တရားသူကြီးကထိုအမှုကိုလက်ခံစစ်ဆေးယံပတိမျိုးမျိုးမရာဇဝတ်တရားသူကြီးယုံတို့ပို့လိုက်သည်မျိုးမရာဇဝတ်တရားသူကြီးက၎င်း၏ယုံ1966ခုနှစ်ရာဇဝတ်ကြီးမှုအမှတ်49ဖြင့်လက်ခံသည်ရှင်းသူလက်ခံပြီးရာဇဝတ်ကျင့်ထုံးပုံမှာ200အရာတရလိုအားဂတိသစ္စာပြု၍စစ်ဆေးသည်ထို့သောစစ်ဆေးပြီးနောက်ဦးမြဘူးနှင့်ဘောကနော်တို့အပေါ်ဆက်လက်အရေးယူရန်အကြောင်းလုံလောက်သည်ကိုတွေးရှိရသည်ဟုယူဆကရာဇဝတ်ကျင့်ထုံးပုံမှာ204အရာဦးမြဘူးနှင့်ဘောကနော်တို့အားတမန်ထုတ်ဆင်သည်ဦးမြဘူးပါနှင့်တို့ယုံတို့ရောက်ရှိသောအခါအမှုအတော်အတွင်အလွတ်ထူးချေနိုင်ရန်ကိုယ်တိုင်ခံဝင်ချုပ်ဆိုစေသည်ဤကဲ့သို့ဒုတိယအကြိမ်ဦးမြဘူးပါနှစ်ဦးတို့အပေါ်အရေးယူ၍စွဲဆိုသောအမှုကိုမကျေနပ်သဖြင့်ဦးမြဘူးပါနှစ်ဦးတို့ကဤုံတို့ရာဇဝတ်ကျင့်ထုံးပုံမှာ436မြင်းဆောင်561ကကြီးတို့အရပြင်ဆင်မှုရှောက်လွန်တင်သွင်းလေသည်အမှုအဖြစ်အပျက်အတို့ချုပ်မှာတရလိုဒေါ်တန်းချီနှင့်၎င်း၏ဖခင်ဦးတုတ်ကြီးတို့မှာနေစရာမရှိသဖြင့်ဦးမြဘူးက၎င်း၏အိမ်တွင်အိမ်ဆောက်လုပ်နေခွင့်ပြုခဲ့သည်ဦးမြဘူးပိုင်အချင်းဖြစ်ဇပွဲနှလုံးကို၎င်းတို့အားအသုံးပြုရန်ပေးထားခြင်းဖြစ်သည်ဦးမြဘူးအလိုရှိသောအချိန်တွင်ပြန်ယူမည်ဟုလည်းအဆိုရှိခဲ့သည်ဦးတုတ်ကြီးကွယ်လွန်အနှိမ့်ဆရောက်သွားပြီးနောက်ထိုဇပွဲနှလုံးသည်ဒေါ်တန်းကြီးအိမ်၌ပင်ရှိလေသည်ဦးမြဘူးကပြန်၍မယူသေးပေ1965ခုနှစ်ဒီဇင်ဘာလ26ရက်နေ့တွင်ဦးမြဘူးသည်၎င်း၏ခြံဆောင်ဘောကနော်ကိုခေါ်၍ရာအိမ်မှုဦးအေးမောင်အိမ်သို့သွားပြီး၎င်းကဒေါ်တန်းကြီးထံတွင်ပေးထားသောမိမိဇပွဲနှလုံးကိုပြန်ယူလိုကြောင်းပြောလေသည်ဤတွင်ဦးမြဘူးဘောကနော်နှင့်ဦးအေးမောင်တို့သည်ဒေါ်တန်းကြီးအိမ်သို့သွားရာဒေါ်တန်းကြီးအားမတွေ့ရပေ၎င်း၏သားမောင်စိန်ဘားကိုတွေးရှိ၍အကျိုးအကြောင်းပြောရာဇပွဲငယ်တစ်လုံးကိုပေးလိုက်ပြီးဇပွဲအကြီးမှလေးလံသဖြင့်ဦးမြဘူးအားစိတ်ကန်းကူလီအလုံသမားနှစ်ယောက်ကိုခေါ်ယူပြီးထိုဇပွဲကိုတည်ယူသွားလေသည်ဒေါ်တန်းကြီးအိမ်သို့ပြန်ရောက်သောအခါသားဖြစ်သူမောင်စိန်ဘားကဦးမြဘူးဇပွဲနှလုံးတည်ယူသွားသည်ကိုပြောပြရာ၌ဒေါ်တန်းကြီးမှမခံမရနိုင်ဖြစ်ပြီးအသေးကြီးရဲဌာနတွင်တွားရောက်တိုင်ချက်ဖွင့်ရာရဲဌာနကနောက်ဆက်တွဲကာကြီးနှင့်ခါခွေးတို့အရာပတိမျိုးခရိုင်ရာဇဝတ်တရားသူကြီးထံတွင်ဦးတိုက်လျှောက်ထားရန်ညွှန်ကြားသည့်အတိုင်းဦးတိုက်လျှောက်ထားခဲ့လေသည်အထက်တွင်ဆိုခဲ့သည့်အတိုင်းငါရာဘတ်ရာဇဝတ်တရားသူကြီးကဦးမြဘူးသည်မိမိပိုင်ဇပွဲကိုဒေါ်တန်းကြီးအားပေးထားရာမှပြန်ယူခြင်းသည်မြည်သည့်ရာဇဝတ်မှုမျှမများဟုယူဆ၍ဒေါ်တန်းကြီး၏ဦးတိုင်းရှောင်းလွှာကိုပယ်လိုက်ခြင်းဖြစ်သည်ထို့သောဒေါ်တန်းကြီးသည်မကျေနပ်သောကြောင့်နောက်ထပ်တဖန်ဦးမြဘူးပါနှစ်ဦးတို့အပေါ်ရာဇသက်ကြီးပုံမှာ380အရာအရေးယူပါယံတရားစွဲဆိုရာ၌မျိုးမရာဇဝတ်တရားသူကြီးကလက်ခံပြီးဦးမြဘူးပါနှစ်ဦးတို့အပေါ်ဆက်လက်အရေးယူရန်တမန်စာထုတ်ဆင်ခြင်းဖြစ်သည်ရှောက်ထားသူများ၏ပညာရှိရှိနေကြီးမစ္စတာအင်စီစင်ကဦးမြဘူးသည်မိမိပိုင်ဇပွဲနှလုံးကိုဒေါ်တန်းကြီး၏အဖေဦးတုတ်ကြီးထံတွင်အသုံးပြုရန်ပေးထားရာမှမိမိအလိုရှိသောအခါပြန်လည်၍ယူခြင်းမှယူပိုင်ခွင့်ရှိပါသဖြင့်ညီသည့်ပြစ်မှုမျှမမြောက်ပါထို့ကြောင့်ပင်လည်းရှင်ငါရာဘတ်ရာဇဝတ်တရားသူကြီးကဒေါ်တန်းကြီး၏ဦးတိုက်ရှောက်လွှာကိုပယ်လိုက်ခြင်းဖြစ်ပါသည်ထို့သောဒေါ်တန်းကြီးကမကျေနပ်သဖြင့်နောက်ထပ်ဦးတိုက်ရှောက်လွှာတွင်
Patama udai shangla doin bado jang yamya te, bumu jui te twin bi, umya bu ba na u abo, suswe tado te lemya go, te twin ta jang duishi yadi, amu the bo e amma, umya bu di, mimi bindo zaboy na long go, mimi aloshi de pin, bian yu ya night, nidu go, nya, song shou ninazi and mashi de pin, မယူတန်းသောစိတ်တဘောရှိသည်ဟုမဆိုနိုင်ပေ။တော်တန်းကြည်သည်ဦးမြဘူးအပေါ်တမင်တသက်အမှုဆွဲခြင်းအပြင်ဦးမြဘူးဤစိတ်နှလုံးကိုအနောက်အရှက်ပေးနေသည်ဖြစ်တော်ကြောင့်မြို့မရာဇဝတ္တရားတို့ကြည်သည်၎င်းဤဦးတိုင်းရှောင်းလွာကိုလက်မခံသင်ပါ။ယခုထိုရှောင်းလွာကိုလက်ခံ၍ဦးမြဘူးပါနှစ်ဦးအပေါ် ဆက်လက်အရေးယူခြင်းမှာဥပဒေအရမှားရင်ချွတ်ချော်နေပါသဖြင့်ထိုမျိုးမအရာဇဝတ္တရားတို့ကြီးရှေ့တွင်ရောက်ရှိနေသောဤအမှုတွင်ပယ်သိမ်းပါသည်ဟုတင်ပြပြီးစီရင်ထုံးအများအပြားကိုတင်ပြသွားသည်။ဤအမှုတွင်အမှုဖြစ်ပွားရ၌ပုဂ္ဂလိကအချင်းချင်းဖြစ်တော်냐လေဥပဒေအချက်အလက်များနှင့်ပတ်သက်၍အရေးကြီးသဖြင့် ရုံးတဟာယတောင်းဆိုရ၌ပညာရှိအစိုးရရှိနေကြီးဦးနှစ်ကရုံးတဟာယအနေနှင့်လာရောက်၍အကူအညီပေးလေသည်။ပညာရှိအစိုးရရှိနေကြီးကအမှုတွဲများကိုစေငုံစွာဝေဖန်သုံးသက်ရ၌ဒုတိယအမှုဖြစ်သောပသိမ်မျိုးမြို့မရာဇဝတ္တရားတို့ကြီးယုံရှိအမှုမှာဒေါ်တန်းကြီးနှင့်ဦးမြဘူးပါနှစ်ဦးတို့အပေါ် အမှုမရှိဘဲလျက်ဦးမြဘူးဤစိတ်နှလုံးကိုအနောက်အရှက်ပေးသည့်အနေဖြင့်ဆွဲဆိုသည့်အမှုဖြစ်ကြောင်းမှာပေါ်လွင်ပါသည်ဖြင့်တဖက်မှပညာရှိရှိနေကြီးတင်ပြသည့်အတိုင်းလက်ခံ၍ယင်းအမှုတွဲကိုပယ်ဖြတ်ပေးသင့်ပါကြောင်းယူသားစွာဝန်ခံသွားသည်။ဤုံသည်စစ်စေးနေစေဖြစ်သောအမှုတွဲတစ်ခုကိုလွယ်လွယ်ကူကူနှင့်ဖြတ်ပေးသောယုံမဟုတ်ပေ အထူးအကြောင်းရှိမှသာလည်းယင်းပယ်ဖြတ်ပေးနိုင်သည်ထိုအထူးအကြောင်းမှာအဓိကအချက်ဖြစ်သည်တရားခံအားမြည်သည့်ရာဇဝတ်မှုကိုမျှတရားလိုကဖော်မပြနိုင်ဘဲလျက်တရားခံအပေါ်ယုံကဆက်လက်အရေးယူခြင်းသည်တရားလိုကတရားခံအပေါ်မတရားသက်သက်စိတ်အနှောက်အယှက်ပေးနေရကြကြောင်းဖြစ်ပေသည်။ ထို့အကြောင်းနှင့်ပတ်သက်၍အသေးစိတ်ဝေဖန်သုံးသပ်ပြီးအဆုံးအဖြတ်ပေးထားသောခန်းဘဟာဒူဟာဂျီကူလန်ရှာရာစီနှင့်အစိုးရတက်အမှုမောင်ပါယုံနှင့်မလှခင်နှင့်အမှုဦးဝါဂျီနှင့်ပြည်တော်စုမြန်မာနိုင်ငံ၃အမှုတို့ကိုကြည်ပါအထက်တွင်ဖော်ပြသောစီရင်ထုံးများနှင့်ယခုဖြစ်ပျက်နေသောအမှုကိုညှိ၍ကြီးရှုရာတွေးရှိရသည်မှာ တော်တန်းကြည်သည်ဦးမြဘူးပါနှစ်ဦးတို့အပေါ်မြည်သည့်ရာဇဝတ်မှုဖြစ်ထိုက်သောပြစ်မှုကိုမျှမတွေးရှိရဘဲနှင့်၎င်းတို့စိတ်အနှောက်အယှက်ဖြစ်စေရန်၎င်းတို့အပေါ်တရားစွဲဆိုသည်ဟုယူဆသည်။ဤအမှုအဖြစ်ပြန်နှင့်ဦးကျော်ထူးနှင့်ဦးအာလီလေးအမှုနှင့်စင်တူနေသည်ကိုတွေးရှိရသည်။ထို့အမှုတွင်ဦးအာလီက ရှိနေကြီးဦးကျော်ထူးအပေါ်ရာဇသက်ကြီးပုံးမှာ406ရာအရေးယူပါယံတရားစွဲဆိုသောအမှုဖြစ်သည်။ထို့အမှု၌တရားသူကြီးဟောင်းဦးစောပါဒိန်ကကြည်ကြည်လဲလဲချင်းချင်ဝေဖန်သုံးသက်ထားပြီးဦးကျော်ထူးသည်ရာဇသက်ကြီးပုံးမှာ406ရာပြစ်မှုကိုတန်တရာကင်းရှင်းစွာဖြင့်ကျူးလွန်သည်ဟုမဆိုတာပေဟုရွေ့ဖြစ်သည်။ဤအမှုတွင်လည်း ဦးမြဘူးပါနှစ်ဦးတို့သည်ဒေါ်တန်းကြည်ပြောဆိုထားသည့်အတိုင်းရာဇသက်ကြီးပုံးမှာ380အရာပြစ်မှုကျူးလွန်ခြင်းကိုတန်တရာကင်းရှင်းစွာဖြင့်ယူဆရန်မဖြစ်နိုင်ပေ။ဤအမှုမှာမပြီးပြတ်သေးပေသို့သောမပြီးပြတ်သေးပေစစ်ဆေးနေစေအမှုကိုပယ်ဖြတ်ခြင်းဖြင့်ဝင်ရောက်ဆွတ်ဖက်ခြင်းမပြုလုပ်တော်လဲ။ ဤအမှုတွင်အထက်ဖော်ပြပါအကြောင်းများကြောင့်ဝင်ရောက်ဆွတ်ဖက်ခြင်းမနေတာသဖြင့်ဝင်ရောက်ဆွတ်ဖက်ရပေမည်မြို့မရာဇဝတ္တရားတို့ကြီးယုံတွင်တင်ပြထားသောဒေါ်တန်းကြည်ဤဦးတိုင်းရှောင်းလွှာမှာ၅ရာပတ်ရာဇဝတ္တရားတို့ကြီးယုံတွင်တင်ထားသောရှောင်းလွှာနှင့်မတူပေ။
Alon, chair twin, re, umya booba, na oo a ball, a bit maya ya arm, do low door, jan, see, pin, bongi, chair ha, chin, pin, pity, hoo, you sa, dee. ตัวเพื่อต่อจังปะเตยมิวมิวมายาสะเวดียาดูจียงทางกุยาเช่าสะเช่ากูเนยาสะเวจีมูอัมแม่ลีสะเช่าด้วยเช่าท้าแข่งยาดูต่อตันจีกะเช่าท้าตุมยาพิจาต่ออุมยาบุญเนยโบกันโนรูอับบอยาสะเตจีปูมาตรงยาชิเซยาสวยสุดต่ออัมมูกูเปเพียยันไม่ช้ามาลายดี